ပြောလို့ဒီမျိုးကြီးဖြစ်နေတာတော့ကြာပါပြီခဏခဏသူတို့ကလည်းလာလောက်တာဝတ်မရှိဘူးလေလာလောက်တာမရှိအဲ့ခုရိုက်တာတဲ့ပုံလေးဆိုလို့ရှိရင်ဒါတော်တော်ယူမှာဟိုနေဖြစ်နေပြီဟိုတော့ဖြစ်လာတော့မယ်ချင်းနေဘူးအဲ့ဒါဆိုရင်လို့ပေါ့နော်ဘယ်လိုပြောရမလဲလမ်းသွားလမ်းသွားရအောင်မလုပ်ဘူးပေါ့အဲလမ်းသွားတာတော့မှဘယ်လိုပြောရမလဲမလွတ်တော့ဘူးဥမာဈေးတဲ့တို့ဘာလို့ဆိုဈေးပန်းနေတော့မှောက်
မရှိဘူးပေါ့အဲပြောတော့ပြောပြတာပဲပြောပြရင်အဲ့ဘက်တီကိုလုံးဝဆောင်ရွက်ပေးတာလို့ဘာလို့တော့မတွေ့ဘူးဒါလည်းမလာဘူးမီတာကောက်ဖို့ပဲတည်တယ်မီတာတော့ကောက်ပြီးယူသွားတာပဲအဲ့ဒါတွေကိုတော့လုံးဝတင်ပြတာလို့လောက်တာလို့ပြတာလို့မရှိဘူးမီရောမမှန်လာတာမီရလည်းတရက်အခုဆိုလို့ရှိရင်တရက်လာပြီးတရက်မလာဘူးအဲ့လိုမျိုးဖြစ်တယ်မလာပါဘူး